ကျွန်တော်တို့ဒါခွင့်ရတစ်ခုဖြစ်လာတဲ့အတွက်ကျွန်တော်ကလက်ခံပါလေ။ဘုလိုမျိုးကြီးကျွန်တော်မှဘယ်ကားမလို့ညကားမလို့ဆိုပြီးတော့မရှိပါဘူး။ဒါ2023နဲ့မှဒါကျွန်တော်ရဲ့ပထမဆုံးရုပ်ရှင်ဇာတ်ကားရရလေ။ဒါကျွန်တော်ရဲ့အဓိပ္ပာယ်ရှိတဲ့2023ပေါ့နော်။အရာရာအဓိပ္ပာယ်ရှိတယ်။2023မှာကျွန်တော်အဓိပ္ပာယ်တွေအများကြီးရှိတဲ့ဟာလေးဒီကျွန်တော်စီရောက်လာ။ကျွန်တော်ပုံမှာယုံကြည်မှုပေးတဲ့အတွက်ကျွန်တော်ကသူတို့ကိုကျွန်တော်ဘက်ကနေပြီးတော့ကျွန်တော်မှာရှိတဲ့ကိုစမ်းညံစမ်းကို 100% ပေးမယ်ပြန်ပေးမယ်လို့ကျွန်တော်ဆုံးဖြတ်ထားတယ်။ဒီစကားနဲ့စိတ်ကံသားချက်ကကျွန်တော်ရတာပထမဆုံးရုပ်ရှင်စကားကြီးဖြစ်တယ်ပေါ့နော်အဲ့တော့ကျွန်တော်ပထမဆုံးအနေနဲ့ရလာတဲ့အခွင့်အရေးကိုကျွန်တော်အကောင်းဆုံးကျွန်တော်မှရှိတဲ့ဉာဏ်ပညာဝန်းစားနဲ့အကောင်းဆုံးတရုတ်ဆောင်ပဲပြီးတော့အကောင်းဆုံးဖြစ်အောင်ပဲလုပ်မယ်ပြီးတော့ဆုံးဖြတ်တာပါဇလန်တွဲကကျတော့ကျွန်တော်တို့ရဒီကျွန်တော်တို့တရုတ်ဆောင်ဘိုင်းကိုကျွန်တော်တို့အားဆိုင်ရတာပေါ့နော်ဒါတော့ဆိုရင်အခုဒီရုပ်ရှင်ဆိုရင်လိုက်တော့ဆိုကျွန်တော်တို့ MRT4 ဆိုရင်ဇလန်တို့ရိုက်ပြီဆိုရင်ကျွန်တော်တို့ကဝစ်စားပါညာကျွန်တော်တို့လုပ်ပေးကြမလို့ဒီဂျုံကလည်းကျွန်တော်တို့အတွက်အကုန်လုံးကိုလုပ်ပေးပြီးသားပေါ့နော်ကျွန်တော်တို့ကဒီတရုတ်ဆောင်ပိုင်းကိုပဲအားဆိုင်အောင်အခုဒီရုပ်ရှင်နဲ့မတူတာကြရုပ်ရှင်ကကျွန်တော်တို့ဝစ်စားတွေပါရီကစားကိုယ့်ကိုစီစဉ်တယ်ကိုယ့်ကိုအဲခါတဲ့ဝစ်စားစားကိုယ့်ကိုတည်သွားမယ်ပေါ့နော်တည်သွားပြီးတော့ကိုကိုဒီအခန်းစဉ်တွေမှာကိုလိုက်ဖက်မဲ့ဝစားတွေကိုကိုပဲစဉ်းစားပြီးဆုံးဖြတ်ရမယ်။အဲနောက်တစ်ခုကဟိုမိခင်စီကနေထွက်ပြီးတော့ဒီဘက်မှာဟိုပြောတော့တနေ့ကြီးကိုအလုပ်သွားလုပ်တယ်လို့ပဲခံစားရတာပေါ့နော်။ဒီဇလန်တွေကကြာကျွန်တော်တို့ဒါ used to ဖြစ်နေပြီ။ဒီရုပ်ရှင်ကကြာအခုမှစမှာဖြစ်တော့ကြာဟိုပြင်ဆင်မှုတွေအများကြီးရှိပါတယ်။ဟောအခုပြုပါတယ်။ပြုပဲကျွန်တော်တို့ကဒါရုပ်ရှင်လေရုပ်ရှင်ရိုက်တာဖြစ်တဲ့အတွက်ခွင့်ပြုတယ်။နောက်ပြီးတော့အကောင်းဆုံးဖြစ်အောင်လုပ်ဖို့ဟိုအကြံပေးတယ်။ပြီးတော့ဒီပြင်ရဖြစ်တဲ့အတွက်ခုလိုအပ်မှုရှိရင်လည်းဒီသူတို့ပြောပြဖို့ပြီးတော့ဟိုအကောင်းဆုံးဖြစ်အောင်ပဲရအောင်ဆိုလုပ်ခဲ့ဖို့မှာတော့ပေါ့ကျွန်တော်အဲ့ဒါကျတော့ကျွန်တော်လက်ခံတာလက်ခံတာကျွန်တော်ကျအဲ့လိုလက်ခံဖို့ရွေးရမယ်အနေထားမဟုတ်ဘူးလေဟိုကျွန်တော်ကဇက်ကိုလည်းမဟိုရွေးရမယ်အနေထားမဟုတ်ဘူးညာကျွန်တော်ကအခုကကျွန်တော်ကိုရုပ်ရှင်စကားရိုက်မယ်ဒီအင်ဇွာပရိုဒက်ရှင်ကနေပြီးတော့ရိုက်မယ်ဝေါ်ဟီရိုကနေပြီးတော့ဒရိုက်တာစီကနေကျွန်တော်ကိုကွန်ဆက်တယ်ရုပ်ရှင်စကားရိုက်ချင်တယ်အဲဒီဘောင်းမင်းရဲ့စကားပေါ့အဲ့ဟာကိုကျွန်တော်ကိုရွေးချယ်ထားတယ်ဒီလေးအဆင်ပြေမလားဆိုတော့ကျွန်တော်ကကြိုက်တယ်လေအခုဇက်ကိုလည်းကြည်လိုက်တော့ကြိုက်တယ်ကြိုက်တော့ဟိုကျွန်တော်တို့ဒါအခွင့်အရေးတစ်ခုဖြစ်လာတဲ့အတွက်ကျွန်တော်ကလက်ခံပါလေဘိုးလိုမျိုးကြီးကျွန်တော်ကဘယ်ကားမလို့ညကားမလို့ဆိုပြီးတော့မရှိပါဘူးကာရီတာမိုက်တယ်အဲဒရိုက်တာစီးပြောပြလိမ့်မယ်ဒါလည်းကျွန်တော်တခါမှမလုပ်ဘူးရဲ့ကာရီတာနဲ့တွေ့မှာအဲ့လိုပဲပြောရမယ်တဲ့ပြင်ဆင်ထားတာကခုနကပြောဆိုဒရိုက်တာစီးကကျွန်တော်တို့ရှေ့မှာဟိုဒါဝိုင်းရင်ဒရိုက်တာလေသူကရုပ်ရှင်ကားတွေအများကြီးရိုက်နေတာဆိုတော့ဟိုဒီတိုင်းကျွန်တော်ရဲ့ကိုကနေပြီးတော့သူကအဆဆရရအင်းကြီးဝစ်စားအဆကိုလို့သူပဲလိုက်ဝယ်ပေးတယ်အရာရာကိုသူပဲအကုန်လုံးအဆဆလုပ်ပေးတယ်ဆိုတော့ကျွန်တော်ကသူလိုက်တဲ့သူဟိုပထမဆုံးရုပ်ရှင်ကားဖြစ်တဲ့အတွက်သူလိုက်လုပ်ပေးတဲ့ဟာတွေကိုကျွန်တော်မှတ်သားထားတယ်နောက်ကကြာရင်ကျွန်တော်ဒီထက်ပိုပြီးတော့အဆင်ပြေအောင်လုပ်ဖို့နော်ဒါ2023နဲ့မှဒါကျွန်တော်ရဲ့ပထမဆုံးရုပ်ရှင်ဇာတ်ကားရရလေဒါကျွန်တော်ရဲ့အဓိပ္ပာယ်ရှိတဲ့2023ပေါ့နော်အရာရာအဓိပ္ပာယ်ရှိတယ်2023မှာကျွန်တော်အဓိပ္ပာယ်တွေအများကြီးရှိတဲ့ဟာလေးဒီကျွန်တော်စီရောက်လာဟောဒီလိုပါပဲအများကြီးဟိုလိုမျိုးကျွန်တော်တက်စိတ်ချမ်းသာစရာဖြစ်တဲ့အကြောင်းရင်းတွေအများကြီးပဲအခုဆိုရင်ဒါ Inver Production ကနေပြီးတော့ကျွန်တော်ဒီကားပြီးရတယ်နောက်ထပ်ဇာတ်တက်ရိုက်ဖို့တို့လုပ်ထားတယ်ဟုတ်ကျွန်တော်အကိုအောင်ကြီးကနေပြီးတော့production ဒီ producer ပေါ့နော်ကိုအောင် producer ကိုအောင်ကြီးကနေပြီးတော့ဒီ Inver Production ကနေပြီးတော့ညီလေးကိုလူရှင်ကနေဇာတ်တက်ရိုက်မယ်တဲ့အဲ့ဒါပြင်ဆင်ထားပါလို့ပြောတယ်ဒါကျွန်တော်ရဲ့2023မှာလာချင်းကောင်းနေပေါ့မနက်ကားတော့ပြောထားလေဒါအရေးတော့သူမပြောဘူးဒါပေမဲ့ဒီလေးနဲ့တတိုက်လုပ်မယ်လို့ပြောတာကျွန်တော်ပုံမှာယုံကြည်မှုပေးတဲ့အတွက်ကျွန်တော်ကသူတို့ကိုကျွန်တော်ဘက်ကနေပြီးတော့ကျွန်တော်မှရှိရဲ့ကိုစမ်းညံစမ်းကို 100% ပေးမယ်ပြန်ပေးမယ်လို့ကျွန်တော်ဆုံးဖြတ်ထားတယ်အဲ့ဒါမှလည်းဟိုပြောမယ်ယုံကြည်မှုကိုဟိုကျွန်တော်ကဟိုပြောမယ်သူတို့ယုံကြည်မှုကိုမပြတ်ပြားစေပါဘူးเนาะကျွန်တော်ဘက်ကပေးနိုင်တာက
ကျွန်တော်စူးစမ်းမှုပဲပေးနိုင်ပါလေအဲ့ဒါကိုတို့ကယုံကြည်မှုတွေရှိလာပြီဆိုတဲ့ခါကျရင်ဒီတက်မကဒီတက်မကပို့ပြီးတော့ကောင်းလာမှာပေါ့နှစ်ဦးနှစ်ဖက်အကျိုးရှိတယ်အဲဇလန်းတွေးရလဲအခုရိုက်ထားတာရှိတယ်အဲပန်းထောင်ချောက်ဆိုတဲ့ဇလန်းတွေးရိုက်ထားတယ်အဲနောက်ထပ်လဲဇလန်းတွေးအစ်စ်တွေရိုက်ဖို့ရှိတယ်ဘုရားရုပ်ရှင်ရတာတမန်လုံးရိုက်တာစနေတင်းငင်းတွေပြမှာဟိုတင်းလာနေတောက်ကြပြမှာမဟုတ်ဘူးတင်းငင်းတွေပြမှာဆိုအခုလောလောဆယ်စနေငင်းတွေပြနေတဲ့ဇာကတကားရှိရဲ့အဲ့ကားပြင်တော့ပြမယ်နဲ့တူတယ်ကျွန်တော်လည်းအသေးချာမသိသေးဘူးအဲ့အဲ့ဇလန်တွေလည်းမိုက်တယ်ဟိုတော်တော်လေးကောင်းပါတယ်ဟောဆိုဇလန်အဲ့ဇလန်တွေကပြုတ်ဆောင်နေအများကြီးပါတယ်ဇက်ကောင်တွေလည်းအများကြီးပါတယ်ဇက်ကောင်တွေကလည်းခုနပြောသလိုတူးချင်းတူးချင်းတူးချင်းပါလေဒုက္ခရတဲ့တူတွေရှိရဲ့မမြတ်ကေဒီအောင်ကစပြီးတော့ကျွန်တော်တို့အောက်မှာပါတဲ့ရုပ်ဆောင်လေးတွေကအစတဝူးချင်းစီမှာလေဟိုအတိုင်းမဲ့ပါနေရတယ်ဆိုတဲ့ဟာမျိုးမဟုတ်ဘူးတယောက်ချင်းစီမှာဇက်ကောင်တောင်းလေးရှိတယ်ဒီကားကလည်းပိတ်သက်ကြိုင်းနဲ့တိုက်လိုက်မယ်လို့ကျွန်တော်ပြောအဲ့ဒါကခုနကပြောသလိုပေါ့နော်အခုကျွန်တော်မြင်နေကြရတဲ့ချို့ကဒီလိုမျိုးမျက်ခုံးတွေတို့နှာခေါင်းတွေတို့ဖောက်ထားလို့တဲ့တကယ်တမ်းကကျွန်တော်အိုက်ကားအတွက်လုပ်တာအခုဆိုကျွန်တော်စပင်ညှက်လိုက်ပြီလေအရင်ကကျွန်တော်စပင်ဒီအရင်တော့ဟိုဝိပါကတော့အရှိကြီးပြီးတော့အခုဒီလောက်လောက်ညှက်လိုက်တယ်အဲ့ညှက်လိုက်တဲ့ဟာကျွန်တော်ကြိုက်လို့မဟုတ်ဘူးကျွန်တော်ဇလန်းအရာပေါ့ဇလန်းအရာကျွန်တော်ညှက်ထားတယ်ပြီးတော့ဒါတွေအဲ့ဟာတွေအခုဖြုတ်ခဲ့ပြီကျွန်တော်မလိုတော့တော့ဖြုတ်လိုက်ပြီအဲ့ကောင်တွေဆိုအဲ့ဇက်ကားမှာကာရက်တာအစမ်းနဲ့လောက်ွက်တရားလည်းအစမ်းနဲ့လုံးဝအမိုက်ထားကျွန်တော်လောက်ထားရရသိလားအဲ့လိုတော့ဘယ်သိမလဲဟုတ်ဘောနဲ့မောင်လေးကလည်းမဟုတ်ပါဘူးသူကထောင်ကျောက်ဆိုတော့ထောင်ကျောက်ထဲကြာကြတာပေါ့ဘုရားကြီးဒီအောင်ကကျတော့ तू ကဟိုပြောမယ်ယူသားတယ်ပြီးတော့ဒီကလေးတွေအခုတက်သက်ဆက်ကလေးတွေပေါ်မှာ तू ကညာတာတယ်အဲနောက်ပြီးတော့စိတ်သဘောထားပြည့်တယ်ခုခုလိုရင်သူ့ဘက်ကအကြီးတယောက်နေလဲပေးဖို့ဝင်မလေးဘူးဒါလည်းမျိုးတွဲခေါ်ဖို့လည်းဝင်မလေးဘူးပေါ့နော်ကောင်းပါတယ်ဘာတရားဆို तू ကအဲ့လိုစားကြရရှိရင်ယူလာစားကြရရှိရင်ယူလာတယ်အဲပြီးတော့ဟိုဘယ်သူဘယ်အဲ့တယောက်ဆောင်နေကဘယ်တယောက်ပဲလိုလိုက်လိုလိုက်လိုလိုက်အဲ तू ကဘာဖြစ်ဖြစ်ကူညီပေးဖို့အစင်တယ်အဲအဲ့လိုပါဟုတ်ကြူပြီးတော့ပြောပြချင်ပါဘူးလာတဲ့ခါကျရင်ကြည့်ပါလို့အကောင်းဆုံးကျွန်တော်မှမဟုတ်ဘူးအထက်မှာပါတဲ့ပြုဆောင်တဲ့အကောင်းဆုံးကအကောင်းဆုံးပြုဆောင်ထားတာဖြစ်တဲ့အတွက်အကောင်းဆုံးဖြစ်လာပါမယ်စစ်တွေတုံးလိုက်တာဟုတ်ကျွန်တော်ဒီနှာခေါင်းဖောက်တော့လည်းအစ်စ်ပဲအခုတော့အပရာလေးတော့ရှိသေးဒီဟာလည်းဒီနေ့မနက်မှဖြစ်လာကြိုင်ဦးကြိုင်ဦးကျွန်တော်ဇလန်းတွဲအတွက်ဇလန်းတွဲတော့ပေါ့ကျွန်တော်ဇက်ကောင်အတွက်ပေါ့ဇလန်းတွဲဆိုတဲ့ဇက်ကောင်အတွက်ကျွန်တော်လောက်တာဇက်ကောင်အတွက်လိုရင်ကျွန်တော်ပေါင်းစုလုံးပါမယ်အခုမင်းကောင်းမင်းမြတ်ဟိုရုပ်ရှင်ဇာတ်ကားကြီးရိုက်มาဖြစ်တဲ့အတွက်ကျွန်တော်ဘက်ကနေလည်းအကောင်းဆုံးပြအောင်ကြိုးစားမယ်ကျွန်တော်ဒီ writer studio ရဲ့ပြီးတော့ဒီ producer ကိုအောင်ကြီးရဲ့ရှိသမျှပေါဝင်တဲ့တရုပ်ဆောင်တွေအလုံးအလည်းအကောင်းဆုံးဖြစ်အောင်တရုပ်ဆောင်ဖို့အတွက်အတက်တရုပ်ဖြစ်နေကြတယ်အဲ့ဒီအတွက်တကယ်လို့ဒီရုပ်ရှင်ဇာတ်ကြီးရိုက်ပြီးသွားတဲ့ခါကျရင်လည်းကျွန်တော်တို့ဒီမင်းကောင်းမင်းမြတ်တစ်ပွဲသားအလုံးကိုဟိုအားပေးကြပါဦးလို့ကျွန်တော်ပြောချင်ပါတယ်